ဓမ္မဝိယာရေးဆရာတော်ရှင်ညာနရေးသားတဲ့ဖရာဘူးတော်လမ်းပြခြင်းအပိုင်းသုံးဖရာဒေသနာပြောက်ွယ်လူတွေတဦးစီရောက်မှမသိတဲ့ဒုက္ခနဲ့ဒုက္ခဖြစ်ကြောင်းတွေကလူတိုင်းစီမံတဦးမကြံဖြစ်နေတယ်ဒါကိုလည်းမသိသူကလူအလုံးပဲဒါကိုအသိပေးသူကသူနဲ့သူတပည့်တွေပဲဖြစ်လာတယ်သူတပည့်တွေကအခုလိုကွဲလာတော့သူတပည့်တွေလည်းဒုက္ခကိုမသိဒုက္ခဖြစ်ကြောင်းလည်းမသိဖြစ်လာတယ်ဖရားရဲ့ဒေသနာဟာဖရားမပေါ်ခင်ကအတိုင်းဒုက္ခမဟုတ်တာကိုဒုက္ခလို့သိဒုက္ခဖြစ်ကြောင်းမဟုတ်တာကိုလည်းဒုက္ခဖြစ်ကြောင်းကိုသိကြတာပဲအဲ့ဒီလိုဒုက္ခနဲ့ဒုက္ခဖြစ်ကြောင်းအမှန်ကိုမသိတော့ဒုက္ခနဲ့ဒုက္ခဖြစ်ကြောင်းအမှန်ကိုသိအောင်ခြင်းကိုဖရားခေါ်ခဲ့တဲ့မျက်စိမှပြိပရာအလေလမ်းကြောင်းအကျင့်လည်းမပေါ်နိုင်ကြတော့တာပေါ့အဲ့ဒီလမ်းကြောင်းမလျှောက်ရတော့ဒုက္ခကြီးနေဆိုတာလေပါလဲလို့မသိတော့ဘူးပေါ့ဒုက္ခမှမသိတဲ့ဒုက္ခငြိမ်းတာသိလို့မရတာပါစမ်းတယ်ဒုက္ခမသိတဲ့ဒုက္ခဖြစ်ကြောင်းပယ်ဖို့ဆိုတာကိုဘယ်လိုလုပ်ပယ်နိုင်မှာလဲဒုက္ခဖြစ်ကြောင်းသိနေဒုက္ခဖြစ်ကြောင်းပယ်ရရာသိမှမသိတဲ့ဒုက္ခငြိမ်းရာရောက်အောင်တွားဖို့ဒုက္ခငြိမ်းအောင်အကျင့်ကလည်းပယ်ကျင့်ရတော့မှာလဲအဲ့ဒီလိုဆိုတော့ဘုဒ္ဓဘုရားရဲ့လူရင်းအကြဆုံးဒေသနာကိုရွတ်ပတ်ယုံကလွဲပြီးတော့ဘုရားအတိအောင်ရောက်အောင်ပြန်လို့ဆောင်ရွက်နိုင်ကြတော့မှလေဒီလိုဖြစ်တော့လူတွေအတွက်ငင်းချမ်းမြတ်တာလွတ်လပ်ကြဖို့အလင်းရောင်တွေဖြစ်တဲ့ဘုရားဒေသနာကြီးအားပျောက်တော့တာပဲဘုရားဘာသာဆိုတာတွေကဘာသာဆိုတဲ့စကားကအလင်းလို့အဓိပ္ပာယ်ရပါတယ်ဘုရားဒေသနာတွေကိုရွတ်ဖက်သင်အံနေုံနဲ့အဲ့ဒီအလင်းရောင်ထွက်ပါမလားဒီဒေသနာတွေကိုကြင့်ကြံရရှိသိမြင်တာကဒါအလင်းထွက်မှာပေါ့ဘုဒ္ဓဘာသာလို့အမိခံနေသူတွေဟာဘုဒ္ဓဘုရားရဲ့ဝိနည်းကိုမပြည့်ပြည့်အောင်ကြည်ကြံနေကြတာပဲသူတို့ချင်းကပ်သူတွေကလည်းဒါနတိလဖြစ်တဲ့ကာမကုသိုလ်၊ယူပအယူပဖြစ်တဲ့ဘာဝနာကုသိုလ်တွေကိုကြည်စီကြတာပဲဒါရီယာဘုရားရဲ့ပြည့်ညတ်ချက်ပြီးတာဖြစ်ပြီးဘုရားရဲ့ဒေသနာမဟုတ်တော့ဒေသနာမဟုတ်တာအထင်ရှားပဲဘုရားရဲ့ဒေသနာကလူတွေမှာပြင်းမှန်းမသိနေတဲ့ဒုက္ခအသည့်အဲ့ဒီဒုက္ခဖြစ်ကြောင်းနေပယ်တဲ့အသည့်မှာအဲ့လိုပယ်တာကြောင့်ငိမ့်နာရောက်တဲ့အသည့်အဲ့ဒီငိမ့်နာရောက်ဖို့ငိမ့်နာရောက်ကြောင်းအသည့်ဒီအသည့်လေးချက်ကိုထောင်ချီရှိတဲ့ဘုရားရဲ့ဒေသနာတိုင်းကဒါတွေပဲပြနေတာတွေပဲဒါတွေမသိဘူးဆိုရင်ဒေသနာတွေကိုမန္တန်လို့ကိုလောက်နဲ့တင်ယူတင်ပြီးရွတ်ဖတ်ဟောပြောလှုပ်ဆောင်နေကြတာပဲဒီတော့ဗုဒ္ဓဘာသာလို့ဆိုရဲဗုဒ္ဓအလင်းကလည်းလူလောကမှာမလင်းတဲ့အလင်းလို့ပြောရတဲ့အရာပဲဖြစ်တော့တယ်ဗုဒ္ဓဒေသနာထဲမှာမပါဝင်တဲ့ဗုဒ္ဓဒေသနာလို့လုပ်ထားတာတွေဟာဗုဒ္ဓဒေသနာအစစ်အမှန်ကိုအတိပြည့်ပြည့်စေတဲ့အရာတွေပဲဒါတွေကြောင့်ဗုဒ္ဓဒေသနာအကုန်လုံးကိုစောင့်ထားဦးတော်တော်မှဗုဒ္ဓဒေသနာရဲ့အလင်းကိုထွက်စေတဲ့အဓိပ္ပာယ်ရှိတဲ့အရာတွေကိုသိလို့မရနိုင်တာပဲဒါထင်ရှားတာကဒီဘဝဖြစ်တာမမွေးခင်ကအကြောင်းကြီးကြောင့်ဒီဘဝလောက်တာကလည်းတည်ပြီးနောက်ဖြစ်တွေအတွက်ပဲဒီလိုသိနေကြသူတွေဟာဗုဒ္ဓသာသနာရဲ့အတိလို့ဗုဒ္ဓဘာသာဝင်တိုင်းသိနေကြတာထင်ရှားပဲဗုဒ္ဓညွန်ပြချက်ကိုသိဖက်ဗုဒ္ဓဘာသာဖြစ်ပြီးအဲ့ဒီအတိကိုဖယ်ရှားနိုင်သူလို့တဦးမှမရှိတာပဲဗုဒ္ဓဘုရားဟာဒီလိုအတိမျိုးဖြစ်ဖို့ဧတနာထဲမှာတခုမှမပြောပဲအဲ့ဒီလိုအဖြစ်မျိုးတွေကိုငါဘာမှမပြောဘူးလို့ပြောရတာအကျိန်ပေါင်းများစွာရှိတာပဲ။ဒါကြောင့်မပြောတာလဲလို့အမေးခံရတဲ့အခါအမေးခံရတိုင်းလဲမပြောရခြင်းရဲ့အကြောင်း၄၅ခုနှစ်ချက်အထိပြခဲ့တာကြီးပဲ။ဘယ်လို့မှမငင်းချမ်းနိုင်တာလဲပါတယ်။ဘယ်လို့မှကိလေသာမကင်းတာလဲပါတယ်။ဘယ်လို့မှမှန်တာမဟုတ်တာလဲပါတယ်။ငါမပြောတာလို့ပြောတာဟာအမြင်မှဖြစ်လို့ဆိုတာမျိုးလဲပါတယ်။အဲဒီလောက်ဒေသနာတွေများစွာရှိပြီမဲ့ဒေသနာတွေကရှိတဲ့အတိုင်ဘုဒ္ဓဘုရားအလင်းကိုချင်းကပ်ကြသူတွေကဘုဒ္ဓဘုရားညွှန်ပြတာကိုလိုက်နာဘူးတရားမှမရှိကြဘူး။အဲဒီစကားပဲပြောတဲ့အခါနေတဲ့သူကဘုဒ္ဓဘုရားမပြောတယ်လို့သူလဲမပြောဘူးလို့ပြောတာကိုတွေ့ရတော့ဘုရားကသူ့ကိုပြန်မေးတာလဲသိရတယ်။မပြောတော့ဘာမှမယူဘူးလို့အဓိပ္ပာယ်ရှိတယ်။ဒီတော့ငါလူမင်းလည်းမပြောဘူးဆိုရင်ပြောเสียอยู่ဘာမှမရှိဘူးဆိုတဲ့အယူမင်းမှာရှိနေလို့လားလို့ဘုရားဖះကပြန်မေးတယ်။သူလည်းပြန်မပြေတတ်တော့ဘူး။
အဲ့ဒီတော့စိတ်ရှုပ်အဲ့ဒီတော့စိတ်ရှုပ်သွားတယ်ဘုရားပြောတဲ့အရာဂေါတမကသူလည်းမပြောဘဲနဲ့ငါပြောတာကြတော့အပြစ်တင်နေတယ်အပြစ်တင်တတ်လိုက်တာဆိုတာမျိုးပေါ့အဲ့ဒီလိုအချိန်မျိုးမှာသူတရိယလာတာလေးကိုဘုရားဖျားကိုပြန်လေးလိုက်တယ်မိဘုံကဘုရားဖျားကလည်းမပြောတဲ့ပြောစရာလေးဘာမှမပြောတဲ့အရှင်ကြီးကိုယူနေတာတော့မဟုတ်ရင်ပါလို့နေတာတော့လို့ဆိုတာမျိုးပေါ့ဒီမေးကိုဗုဒ္ဓဘုရားကပြန်ဖြေတယ်လူတွေတလောကလုံးမပြတ်အစ်စ်အမှန်ဖြစ်နေတဲ့ဒုက္ခကိုဒုက္ခမှန်မသိကြဘူးအစ်စ်အမှန်မပြတ်ဖြစ်နေတဲ့ဒုက္ခကိုလူတွေကိုပြောပြတဲ့အလုပ်လုပ်ဖို့ပေါ့ဒုက္ခတွေတော့မဟုတ်ပဲသာဝရဒုက္ခဖြစ်ကြောင်းလည်းမသိကြဘူးသူတို့သိတဲ့ဒုက္ခဖြစ်ကြောင်းကယာယီဒုက္ခဖြစ်ကြောင်းတွေပဲအဲ့ဒါဒုက္ခဖြစ်ကြောင်းအစ်စ်အမှန်မဟုတ်တာပဲဒုက္ခဖြစ်ကြောင်းအစ်စ်အမှန်ကလူကြီးစီမှာထာဝရဖြစ်နေတဲ့အရာပဲအဲ့ဒီဒုက္ခဖြစ်ကြောင်းအဲ့ဒီဒုက္ခဖြစ်ကြောင်းကိုလူတွေကိုအသိပေးဖို့အယူဒုက္ခငြိမ်းတာလဲလူတွေကမသိကြပေမဲ့သူတို့သိတဲ့ဒုက္ခငြိမ်းတာကယာယီဒုက္ခငြိမ်းတာတွေပဲအစ်စ်အမှန်ငြိမ်းတာကိုအသိပေးဖို့ပဲဒုက္ခငြိမ်းကြောင်းအစ်စ်အမှန်ကိုလူတွေမသိကြဘူးသူတို့သိတာကယာယီဒုက္ခငြိမ်းကြောင်းတွေပဲသာဝရဒုက္ခငြိမ်းချောင်းကိုလူတွေအသိပေးဖို့ပဲမျက်စိလည်စေတဲ့အယူကြီးအဲ့ဒီအသိပေးတာကိုဘယ်လိုမှယက်တည်လို့မရအောင်ချိုးဖြက်ကြိတ်ချေပစ်နေတဲ့အရာတွေဖြစ်တဲ့နောင်ဘဝဖြစ်တယ်ဆိုတဲ့အပြောမဖြစ်ဘူးဆိုတဲ့အပြောတချို့ဖြစ်တချို့မဖြစ်ဘူးဆိုတဲ့အပြောဖြစ်တာလည်းမဟုတ်မဖြစ်တာလည်းမဟုတ်ဆိုတဲ့အပြောအတတ်နဲ့ကိုအတူလို့ဆိုတဲ့အပြောတခြားစီလို့ဆိုတဲ့အပြောဒီတတ္တဝါရီဟာအရှိလို့ဆိုတဲ့အပြောမရှိဆိုတဲ့အပြောအဆုံးရှိတယ်ဆိုတဲ့အပြောအဆုံးမရှိဘူးဆိုတဲ့အပြောဒီပြောတွေကိုပြောလို့သိတာကဒီအပြောတွေကအရာတွေရဲ့ဒုက္ခဖြစ်တာပဲသိလို့ဒုက္ခဖြစ်ကြောင်းလည်းအဲ့ဒီအထဲကဟာတွေပဲသိလို့ဒုက္ခငြိမ်းရလည်းဒီလိုပဲဒုက္ခငြိမ်းချောင်းလည်းဒီလိုပဲသိလို့အဲ့ဒီအသိတွေကအဲ့ဒီအသိတွေနဲ့ဒုက္ခဖြစ်ကြောင်းဒုက္ခငြိမ်းရာဒုက္ခငြိမ်းကြောင်းပြဖို့အတွက်ရှိတဲ့အရာတွေမဟုတ်တော့မပြောတာပဲလို့ဆိုတဲ့သဘောမျိုးဖြေလိုက်တာပဲဒါရီယာထင်ရှားရှိနေပါလေနဲ့ဘုရားဘုရားကိုချင့်ကပ်ကြသူတွေကဘယ်သူမှဒီအပြောတိုင်းသိပြီးနေထိုင်ကြသူမရှိတာဟာသူတို့မျက်စိလေတာအပြင်ဘက်ကိုမထွက်နိုင်ကြတာပဲဒီလိုဖြစ်ရင်ဘုရားဘုရားရဲ့အလင်းကသူတို့စီမှာထွန်းလင်းနိုင်ပါမလားအဲ့လိုမထွန်းလင်းတော့ဗုဒ္ဓဘုရားကိုမချင့်ကပ်နိုင်ကြတော့တာပဲဗုဒ္ဓအလင်းမရတော့ဗုဒ္ဓကိုမသိမြင်ဗုဒ္ဓဘုရားမဟုတ်တာကိုဗုဒ္ဓဘုရားလုတ်ပြီးမြင်နေကြတာပေါ့ဗုဒ္ဓဘုရားအပြောရဆိုရင်သူမမွေးမီကဘာတခုဖြစ်တယ်လို့ပြောလို့ရမှာလေအဲ့ဒီတခုဖြစ်တာဟာအဲ့ဒီတခုမမွေးခင်ကတည်ပြီးနောက်မှဖြစ်တဲ့အဖြစ်ပဲမဟုတ်လားအဲ့ဒီတော့ဗုဒ္ဓဘုရားကသူမွေးခင်ကဘဝကြီးဖြစ်ခဲ့တာအကြောင်းဘာတစ်ခုမှမပြောတာသိကြတယ်။ဒါပေမဲ့ဗုဒ္ဓဘုရားချင့်ကပ်ကြသူတွေရဲ့အသည့်ကဗုဒ္ဓဘုရားဟာအထေရှားပုဂ္ဂိုလ်တွေဖြစ်950မြောက်ပြထားတာတွေမြောက်မကပဲ။ကိုဘက်ကဘာကအဖြစ်ကိုဘက်တကကဘာတသိမ်းမကကအဖြစ်ကိုဘက်ကဘာတစ်အတင်ချီမကကအဖြစ်ကိုဘက်ကဘာ၄တင်ချီကအဖြစ်အထိတိပြနေကြတယ်။ဒီတိဟာဗုဒ္ဓဘုရားဒေသနာရဲ့အတိဟုတ်လို့လားဒီတိဟာဗုဒ္ဓဒေသနာညွှန်ပြချက်အရာသိရတဲ့အတိဟုတ်လို့လားဒီလိုသိနေတာတွေဟာဗုဒ္ဓဒေသနာရဲ့ညွှန်ပြချက်အတိတွေမေးမိမုံဝမထင်မရှားစေတဲ့အတိပဲဒီလိုမထင်ရှားရင်ဗုဒ္ဓဒေသနာညွှန်ပြချက်ကိုလုံးလုံးမသိသူဖြစ်စီတာပေါ့ဒါမသိရင်ဗုဒ္ဓဘုရားအစ်စ်အမှန်ကိုမမြင်တော့ပဲဗုဒ္ဓဘုရားအတုကိုအထင်အလင်းသိမြင်ပြီးဒီဗုဒ္ဓဘုရားကတကူလုံးပုံပြီးစိတ်ကပ်ကူးစားကြတော့တာပေါ့ဒီသူစီမှာဗုဒ္ဓအလင်းဘယ်လိုလို့ရောက်နိုင်တော့မလဲဗုဒ္ဓအလင်းမရသူဟာဗုဒ္ဓဘာသာလို့ပြောလို့မရသူပဲဒီကနေ့ဗုဒ္ဓဘာသာအမိခံအားလုံးဟာဗုဒ္ဓဒေသနာကပြတဲ့ဒုက္ခအစ်စ်အမှန်ကိုလည်းလုံးဝမလင်းပယ်ရမယ့်ဒုက္ခဖြစ်ကြောင်းအစ်စ်အမှန်လည်းလုံးဝမသိစိုက်ရမယ့်ဒုက္ခညင်းရလည်းစိုက်ရမယ်လို့လုံးဝမသိပွားရမယ့်ဒုက္ခငြိမ်းချမ်းလဲမပွားတတ်ဖြစ်နေတယ်။ဘုဒ္ဓဘုရားကိုဒီကုလုံးပုံပြီးစိတ်ကပ်နေပေမဲ့တခြားဘာသာဝင်တွေက
ဖျားဟုစီးကတ်တဲ့အတွက်အကျိုးများတယ်လို့သိနေပေမဲ့စီးကတ်တာနဲ့အကျိုးရတာကိုဘယ်လို့မှဆက်ဆက်ပြနိုင်မှုမရှိပဲအကျိုးရတယ်လို့သိနေတာမျိုးလို့ဘာမှမထူးခြားတော့တာပဲဒီလိုပြောလိုက်တာကတော့ဘယ်လို့မှအပြောမခံနိုင်ကြရအပြောမျိုးဖြစ်တော့တာပဲပြောတာကတော့အဲ့ဒီလိုအတွက်မဟုတ်ပါဘူးဘုဒ္ဓဘုရားကိုအမှန်ဆုံးချဉ်းကပ်နိုင်မှုအတွက်ဘုဒ္ဓဘုရားရဲ့ညွန်ပြခဲ့တဲ့ဒေသနာနဲ့မမီတဲ့ဘုဒ္ဓဘုရားကိုကြော်လွန်ပြီးတကယ်ဘုဒ္ဓဘုရားအမှန်ရင်အဲ့ဒီဘုဒ္ဓဘုရားကညွန်ပြခဲ့တဲ့ဒေသနာလို့နဲ့ညီနေဖို့အတွက်တကယ်ဘုဒ္ဓဘုရားရဲ့ဒေသနာကညွန်ပြတာနဲ့ကိုချင်းကနေတဲ့ဗုဒ္ဓဘုရားနဲ့ညီအောင်ညှိဖို့ပါပဲဒေသနာအစ်စ်အမှန်သိဖို့ညီတန်းကိုကြည့်ဒီလိုညှိရခါဗုဒ္ဓဘုရားဒေသနာမဟုတ်တဲ့အရာကိုဗုဒ္ဓဘုရားဒေသနာဆိုတဲ့အသည့်နဲ့လိလာမခံယူကြဖို့အသည့်ပေးရမှာပဲဗုဒ္ဓဘုရားညွှန်ပြတဲ့ဒေသနာအစ်စ်လားဒါနဲ့မတူတဲ့တခြားဒေသနာလားဆိုတာခွဲခြားသိဖို့ရန်ကတော့ညီတန်းပါကလားမပါကလားကြည့်ဖို့လိုတယ်ဘုဒ္ဓဒေသနာတိုင်းမှာဏိဒံပါပဲအဲ့ဒီဏိဒံကဒေနီယာမှာညွန်ပြဟောပြောတယ်ဘေသူကိုညွန်ပြဟောပြောတယ်ဘာအကြောင်းအရာကိုညွန်ပြဟောပြောတယ်ဘုဒ္ဓကိုယ်တိုင်ညွန်ပြဟောပြောတယ်ဆိုတဲ့အချက်၄ချက်ကဘုဒ္ဓဘုရားရဲ့ညွန်ပြချက်ညွန်ချာညွန်ပြချက်ဒေသနာဆက်ရမယ်ဏိဒံအဲ့ဒီဏိဒံမပါတဲ့ဘုဒ္ဓဘုရားရဲ့ဒေသနာညွန်ပြချက်ဆိုတာမရှိပါဘူးဘုဒ္ဓဒေသနာမဟုတ်တဲ့တခြားသူတွေရဲ့ဒေသနာဟာအဲ့ဒီဏိဒံမပါတာပဲအဲ့ဒီဏိဒံမပါတဲ့ဒေသနာတွေဟာဒီကနေ့ဘုဒ္ဓဘာသာမှာဏိဒံပါတဲ့ဘုဒ္ဓဒေသနာတွေထက်အစပေါင်းများစွာပိုများနေတာကိုသိရမယ်အဲ့ဒါတွေကဘုဒ္ဓချင်းကပ်နေသူတွေကိုဘုဒ္ဓဘုရားအစ်စ်အမှန်မဟုတ်တာတွေပတ်ရောက်သွားအောင်လမ်းလွဲစေတယ်တကယ်ဘုဒ္ဓဘုရားအစ်စ်အမှန်ကိုအပေါ်ကပြောတဲ့ဏိဒံ၄ချက်ပါတဲ့ဘုဒ္ဓဒေသနာကိုပဲလေ့လာတာနဲ့အဲ့ဒီဘုဒ္ဓဒေသနာနဲ့ညီညွတ်တဲ့ဘုဒ္ဓဘုရားကိုချင့်ကပ်ရမှာပဲဏိဒံပါတဲ့ဒေသနာတွေကိုညှိနှိုင်းလေ့လာဏိဒံပါတဲ့ဘုဒ္ဓဒေသနာညွန်ပြချက်တွေကိုလေ့လာတဲ့အခါလဲတစ်ခုနဲ့တစ်ခုပဲ့ရွယ်နေတာပိုရှံနေတာတွေကိုတစ်ခုနဲ့တစ်ခုညှိလို့ရနိုင်ပါတယ်ပေရွေတော်ပေရွေမန်တိပူရှံနာကိုပူရှံမန်တိအောင်ဘေဒေသနာနဲ့လွဲတယ်လေဘေဒေသနာနဲ့တဲ့တယ်လေဒေသနာကိုညှိညှိနိုင်နိုင်လေ့လာရမှာပေါ့ဘုဒ္ဓဘုရားအစ်စ်မန်ကိုချင့်ကပ်နိုင်ဖို့ဘုဒ္ဓဒေသနာညွှန်ပြချက်ကိုလေ့လာတာကလွဲပြီးတခြားနည်းလုံးဝမရှိပါယခုအခါဘုဒ္ဓချင့်ကပ်သူတွေဟာမျိုးမျိုးဖြစ်နေတယ်ဒါကိုလူတိုင်းသိကြတယ်ထေရဝါဒကသိတဲ့ဘုဒ္ဓဘုရားမဟာယာနကတည်တဲ့ဘုဒ္ဓဘုရားဝဇိယယာနကတည်တဲ့ဘုဒ္ဓဘုရားတန္ဒရယာနမန္ဒရယာနစသဂိုင်းပွဲတွေကတည်ကြတဲ့ဘုဒ္ဓဘုရားတပါးနဲ့တပါးခြားနာနေတယ်။အဲ့ဒီလိုခြားနာတော့အဲ့ဒီဘုရားတွေရဲ့ညွန်ပြချက်ဒေသနာဆိုတာတွေလည်းမတူကြတော့ဘူး။အဲ့လိုမတူတဲ့ဒေသနာတွေလေ့လာရတော့လေ့လာစီးကပ်သူအချင်းချင်းလည်းကွဲပြားကုန်ကြတော့တာပဲ။အဲ့ဒီလိုဆိုတော့အဲ့ဒီသူတွေရဲ့အတိတ်လေးကလည်းတယောက်တစ်မျိုးဖြစ်လာကြတော့တာပဲနိဗ္ဗာန်အတိတ်အမျိုးမျိုးဖြစ်နေအပြေးလွှားပြောရရင်လွန်ခဲ့တဲ့24ရာစုလောက်ကဘုန်းကြီးဥတိတ်ရဲ့အတိတ်လွန်ခဲ့တဲ့22ရာစုလောက်ကဘုန်းကြီးဥနာကဒေနာရဲ့အတိတ်လွန်ခဲ့တဲ့6ရာစုလောက်ကဘုန်းကြီးဥအက္ခဂောတရဲ့အတိတ်အတ္တဂောတအတ္တဂောတရဲ့အတိတ်လွန်ခဲ့တဲ့8ရာစုလောက်ကဘုန်းကြီးဦးနာကိဇုနာရဲ့အသည့်နောက်9ရာစုလောက်ကဘုန်းကြီးဦးဝတုပန်တုရဲ့အသည့်ဘုန်းကြီးအာတင်ကရဲ့အသည့်ဘုန်းကြီးမဟာဗုဒ္ဓဂေါတာတို့ရဲ့အသည့်သူတို့ရဲ့အသည့်တွေထဲမှာလူရင်းအကြဆုံးကနိဗ္ဗာန်ဟာမတူကြဘူးဒုက္ခနိရောဓနိဗ္ဗာန်လည်းတဦးနဲ့တဦးမတူနိဗ္ဗာန်ရောက်ကြောင်းကျင့်စရာလည်းခြားနာတိကျရတဲ့ဒုက္ခတွေကလည်းတမျိုးစီသူတို့တည်ကြတဲ့ဒုက္ခဖြစ်ကြောင်းတွေကလည်းမတူကြရှေးခါကဘုန်းကြီးတွေရဲ့ဖျားအသည့်မတူချားနာကြရာကဖျားညွန်ပြချက်ဒေသနာချားနာတာတွေရဲ့ရလက်တွေပဲသိရှိမကြတဲ့ခင်မာတော့ဒီအရိယသစ္စာ၄မျိုးကိုအုပ်ဘူကတွာရာခိုင်းတွာရာခိုင်းဘုန်းကြီးအသည့်မန္တလေးကရွှေကျင်ခိုင်းဘုန်းကြီးအသည့်သူဗမာခိုင်းမြို့ပြင်းကြီးဘုန်းကြီးအသည့်ရောမင်းကြီးဥပိုးလိုင်အသည့်မန္လေဘုန်းကြီးရဲ့အသည့်လေဒီဘုန်းကြီးရဲ့အသည့်အိန္ဒိယကဥယာဟုလာတန်ကစီရဲ့အသည့်ဥရောပကဘာတီလီမိအသည့်
say Hilary at the Chinese star yet at the Restable yet at the Peace yet at the Pinde Buddha Bada Pinyasin Pusin yet at the Russia Buddha Bada Pinyasin Dada Shabaski yet at the Theo Pony Uwara Pula Yahu yet at the Nemo Kima Dada Uyen yet at the Asasa at the Riha Duka Niora Nibanji Matu Matu on Quebia Jarabe.你如果别了哈，对俺啥别别也没，都靠自己改变路呗。你如果别了，但都靠别张别的地域啊的地下子别别包。别样路的都靠你要进入啊的都要的名字别路包。你如别了呀，不得别样的用别只地的哪个地啊的，别样的用别只地的哪个地进的路老地边，各地包进的路包家路。不得不要有别的地的哪里个你要给啥你真的不能尽量归了家了呗。不得地的哪里个你要那边哈你妈妈天下西的那边去北面这场那边里个一路不好家务。不得地的哪里个你要那边哈我都妈那边那个皮薄的旧皮的社会呢有缘别西啊所以不随我去关内生意哪里呗。面貌马尾都看别，面貌马尾都看你。但是你那哈面貌马尾不好啦，我都骂你路啊，我都骂白的，怎么的呀？白木匠，怎么的呀？个皮鞋的，十文木，有缘人来木，输赢不输，我最晚的三元木的，没骗人我啦，输了。但是你骗人那哈，一大人你那边不好啦，一大人你那哈路过马尾不好啦。哎，你事业里撇大嘞，如果嘛，事业上里撇大嘞，如果嘛，哎，那里阿罗尼那嘞，如果嘛，哎，你未来那嘞，事业那个苗苗舞，未来那呗，苗苗虽然干嘛阿古都六千五，给伊在干尾巴苗苗来那里来扒嘞，干嘛古都六千五，给伊在干尾巴苗苗来那里来扒嘞，书包古都六千五，给伊在干尾巴苗苗来那里来扒嘞。阿尤巴古都六千五，给你的跟尾巴喵喵来拉里来扒嘞。都看咋了嘞？阿古都跟我来木也十万木，有缘人嘞，输赢不输，我就玩那三元木里来包。干嘛古都跟我来木也十万木，有缘人嘞，输赢不输，我就玩那三元木里来包。尤巴古都跟我来木也十万，有缘人嘞。输赢不输，我最玩的生意不明白不？阿尤巴古都跟我来木也十万，有缘人来输赢不输，我最玩的生意不明白不？第生意不明白，路人一撇看你也明白，看伢那里有路生意蛮路不对路不？大里阿路嘛撇你的生意蛮明白不？不就是你不对的生意嘛？路马片里的生意蛮好，路里么地家的都看人家在啥微博，这里都看蛮绿的路博嘛，人家也那么好啦。这大妈们对了，人家来地干么啦？都看人家说啦，路博嘛，人家路上么地家了不？比如么地啦哈，不打边表述结果，转转切切，天下个难记的路么记家呗，过天的路面家路博，这里路么好人，地都看人家哈。你都看别的路博马呗，都看人呐，蛮熟啊，地呀马博。那都古都看人长嘞，地路呗，地呀马博。都看么地人，都看别长嘞，么地不偏呀没？都看地路，都看别长嘞，地人，都看别长我白嘞，龙眼我嘞，地呀马呗。都看别长我白嘞，龙眼偏，不打偏呀啦，白路好的嘞。他妈的地，他妈顶个巴。他妈娃啥？他妈干嘛呢？他妈阿弟娃，他妈娃爷妈，他妈的弟，他妈的啥事也一样没跟十八呗？哎，你一样没跟说啦，八零属于，不就是你也没跟后天没跟呗？没跟说啦，多的两也四百呗？你也没跟说啦，你也是多的两也四百不？你也没跟后天没跟呀？不就是没跟不？不如人没跟说啦，不如人女都看撇大月，张女撇的干牛牛来反复我追呗。哎呀，我不如人没跟女路对呀，刚刚的地呀哈，不打别呀也跌得那么厚的，用别家牛牛的招呢。哎，你张女没事，都看也张的目的呀哈，都看要张没跟白包。
都看看不住人嘛要打输了等不了哈不住人都也没给没播。哎你没给啊都看人家一直不住人也没给人没播。不住人人的力量呢大伙的路没地了哈表演的带没屁啊嘛播。这个路力量没给啊不住人没给人三千的屁路不住人有三千的没给没播。你也没给人三千根不住人也没给他的应该是把戏啊嘛呗。你妈追妈表妈露妈你妈里去的没啥地址没啥定个吧没啥哇啥没啥干嘛那没啥阿姨哇没啥哇也妈没啥的地没啥的妈的啥戏啊里呗不。都看的目的你也得啥哈哎没给你呗。没啥地址我的妈地址啊撇大哈的目的啊背大呗。的妈跟定个吧我花也没啥定个吧别麻烦后啦。哎啦背大呗。他妈娃子，他妈干嘛的？他妈阿弟娃上戏的，你也没给你个。没啥娃子，没啥干嘛的，没啥阿弟娃上戏的，不都是没给你，不都是没给你五百啦呗？不都是那没给你哈？阿古都跟我对我管你，阿古的啦，不都是那没给我管啦呗？干嘛古都跟我古管你？干嘛古的啦，不都是那没给管啦呗？书包骨头跟外骨关你，书包骨头啦不住在那没跟关啦呗。阿书包骨头跟外骨关你，阿书包骨头啦不住在那没跟关啦呗。这里不住在你也没跟你哈，没啥没跟你呗。这里没啥没跟你，你也没跟那没有可以，你蛮我他妈的地，对蛮我他妈的个把啥心的撇好我的路。不如在每个月我免马里披露没啥代替，对马里披露没啥定个吧，表马里披露没啥娃子，啥事都可以好样嘛呗。没啥代替啊，每天出门哪有没得家人嘞？对马表马里嘞没啥定个吧，没啥娃子没得男家人呗。每天出来你也每天去表里路得家人呗。不如在楼底下对妈表妈撒撒地雨呗。你妈个没啥代替，不如在买点。对妈个没啥定个吧，不如在买点。表妈、老妈、你妈里个没啥娃子，不如在买点。没啥干嘛的，不如在买点。没啥阿姨娃，不如在买点。谁他母阿妈个没啥娃也妈，不如在买点。谁他母阿妈个没啥弟弟，不如在买点。谁的物生活阿妈的没啥的妈的不都是没给阿里路地阿妈妈好啦。他妈没给阿没啥没给我背身阿呗。他妈没给我路没啥没给撇的阿古都我干嘛就把阿有把古都我的没撇到人。我的阿撇子的都看我撇把我们啦。都看你们撇的哈都看你那边好啦。他妈没给你阿里路我妈被刮啦妈好啦。都看撇大嘞，如果马尾撇大么好啦？都看撇张没啥没给你个嘞，如果马尾撇大么好啦？大尾白路都看人哪嘞？都看撇的，如果马尾人路也没么好啦？哎，你人也要的啊，面貌比路也的么好啦？面貌比路也的是啦，面色呢面路也的漂亮么好啦？都看人都，都看没人呢，都一个嘞，比路也的么好啦？如果嘛，这里的里亚的啥哩？哎，你啰嗦咯，里亚的啥哩啊？如果嘛的，这大么好啦？路西的里亚嘛，白路皮路亚路嘞。我大伯呀，里亚的啥哩吧？白路的皮啊，好啦，皮的对。路西的里亚，皮的么皮不啥啥哩嘞？等那路多么多哩？路皮细么细嘞？松么松哩？我的龙牙么表啦，皮啊嘛的薄。他每天吃的多啊，他每天吃补的。路西的尼亚嘛，表示下希望啦。地带没薄，比如每个尼亚的啥薄啊的，每个不抽的那的啥的，白的卡，每个不抽的那的啥嘛，干林路西的对。每个尼亚的啥个嘞，每个不抽的那的啥，干嘛阿古都跟我来木木，每个尼亚的啥的牛奶白的。每个不住在那地上，干嘛孤独跟我来木屋？每个日夜地上，那都没有人陪的。
Mega Putodana Tessa, Juba Kudukan, Willie Mugu, Mega Ria Tessa, Nagalune Peta, Mega Putodana, Ayuba Kudukan, Willie Mutessa, Mega Ria Tessa, Nagalune Peta Yamapo. Edo, Putodana, Mega Tessara, Lekan, New Linu Dine, Linu Shirapo. Mega Ria Tessara, Linu Peta to Pito, Linu Shirapo. But a man, the new one, Totavan. Dudia mega putugana tisa, kama kudukan, wiku tate kama, mega ria tisara le tagaragan, mega ria tisapo. Tadia mega putugana tisa pite, shuba kudukan, wiku pe tate ka, mega ria tisara le nagan, ria ye, mega ria tisapo. Stoda mega putugana tisa pite, ayuba kudukan, wiku pe tate ka, mega ria tisara le, reha ria ye, mega ria tisapo. Foguri ne quere ka, dilure quea mare. Any lumu, puanya pe bile ka, peta siale meshi, peta biziale meshi, daja, peta bile ria fogule, lia shirapo. Peta kayame widwiga, can ne drain, can use a livare shira mahola. Any lusuro, ria mega room, tituriga, guanjare ka, the kube, guani jar. Amabora lemati, peta lemati, guare ka, can ye widwigu matido, can wood the kudaima, misa megagare shinirave. Misa can, misa tila, misa tamari, misa tichiwepo. Misa can utamaka netta. Misa gan, you knew Tazi, who tamakan, the mumu net, tayarabe. Misa gan, tila piapu, peta deca, tamakan, widdity, tila net, tayarapo. Misa gan, ye, make it, tete, ki, da, u, tateka, tama, make it, juzam, lojam, seitamu, guanyararine, any misa, ki, da, u, tayarapo. Any can ye misa and ye dreary with the deca, the ma deity, the ma dinga balu sure, the ma dinya megan unit, tayara po. Misa megan daima, can misa megan, kilida misa megan, weeper misa megan, don't you shiave. Can misa megan with patience ego, tila ria megan, puami tayara po. Uruze, kilida misa megan with patience ego. The Mari Ria Megan Bobby Peta Yarabe. Uruze, we bet Mesa Megan with patience, he would Tina Ria Megan Bobby Peta Yarabo. Tilosuye, Akuduka, yet Mesa Megan, Janet Kuduka, and Tony Mesa Megan, we ha. Mesa Megan, the Kudaima, Mesa Dila, Mesa the Mari, Mesa Tina Lucide. It I will let Ria Megan yet the Martila. Tamadamari, Tamadinari, Netaya Mare. Quaya Mari will let you go up, Pea Mari will let Buddha Pia will seek a jadu suit to run Peluma Mimi and I. Dilupida, any will let Mugli will Peluma Machuna Nave. Pupu to Ria met me will let Maguada Jarave. Will let Amadido, Tokalu, a pickle Madi. Dilu Suron, D will let you, D will let it Suravale, a pet Makaya Machin Lady Ave. Second, now, Chau. Eddie Lu will lay down a luma, Dokan Pinny Rabe. Dokan mean it to Chipamla. Doka Pinny is Sura, Luma Vetinid and Mola. Luma Vetinida, so we Dokan Yin Ale Lumave, Niam, Lumave, Niam, Mamola. That would deny to go that Chinka Jare Pokurega, the Utiyama, Yinzia, Mashida, Chin Shave. Dilu Pitaga, Uda Pia did an arm hold it, did an arm yaswaga. Eddie did an area, Buddha Pia, seeker jadu, Tazana women, Pokunida, all gay jararine, see soup, Gatara, Kanyalude. Eddie Lum, you Lulu Jara, Buddha Pia, did an avo, take bed, I limited, did an alimajive, and you Buddha would seek a knee jalude. Pia Shikume, Piago, Swampan, ye genuine, canine, Miri, Mudaine, Puzoni, me, Erariga, Alum, Yasi, Lemi Jarabe. Erariga kudu yare lu tembi nao shep silu, Buddha bada doma, alo miasi leni jarabe. Buddha piaga gangin pianwa, matia mashihu, sasa tijarabe. Ho nadri hoja du, ho biamari hoja, hoja du lu, jang bang yaswa, Buddha piagu, mi jarabe. Taria Buddha piagu, matijarabe.
ဒီတိရိယာဘုဒ္ဓဘုရားရဲ့ဒေသနာညွှန်ပြချက်တွေကိုတရုတ်ဒုက္ခနားလေကြတော့တာပဲဒီတော့ဘုဒ္ဓဘုရားရဲ့အရိယာညွှန်ပြချက်ကိုတောင်းရင်းညောင်းရင်ဖြစ်ပြီးအပိုင်မသိတော့ကောင်းတဲ့ဇနာလုပ်တဲ့အခါတကယ်ကောင်းတာမဟုတ်ဖေလုပ်ချင်တာကကိလေသာတကယ်ကောင်းတာမဟုတ်တာကိုလုပ်မိတာကကံကုသိုလ်ကံတော့ဟုတ်မှာပေါ့အဲ့ဒီကံရဲ့တတိတွေဖြစ်နေတာကဝိပက်အဲ့ဒီဝိပက်ကအစာလုံးကပြောခဲ့
ไอ้ยังเนี่ยไม่ดุดีไอ้ที่ตัดดีก็วิบัติเดชสิ่งดีมาไอ้นี่ที่รูปผิดดอกมโหดาวุ่นเลยนี่รอดูข้ามไม่ผิดกูละเรียนมันเนี่ยไม่ผิดตัวอีกปุถุชนแรงงานไม่ทันไหนไอ้เราละเรียนมันเนี่ยไม่ผิดไหนไอ้ที่ปุถุชนแรงงานไม่เปลี่ยนเลยนี่ละเว้ยไอ้ที่วิเลยละแค่นี้ละฮะดูข้าผิดเดชสิ่งยังเยอะยังเนี่ยส่วนเองกูส่วนกูจุ้ยวันเนี่ยเสียงสาราเลยละ ดูข้าเรื่องไม่เปลี่ยนแค่นี้ละพออันนี้ดูฮะอันนี้ดูข้ามันยิ่งดูพออันนี้ดูข้านี้อ๋ออันนี้มันเนี่ยปุถุชนมันแต่เนี่ยกูยิ่งดีนี้อ๋อรู้ยามาเลยอันนี้รู้ยิ่งดูฮะอันนี้แต่เนี่ยเลนี่เลยแกวิบเบกี่ตาวิมชิโรราพิเดตด้วยสิเลวิมลีโนเลวิมลีกูเลวิมลีตุพิดาเลยอันนี้รู้วิมยูรีวิมยูมันยิ่งไหนแม้สักพิเดียน อาจารย์เต็นดันเป็นอาจารย์เต็นดันเป็นการพิพิธสรุปวิบัติกิริยาเป่าอันนี้รูปผิดดอกกูเลวเวลีโนเลวเวลีสิเลวเวลีที่เราลุ่นนี่ฮะลุ่นละดูผิดปังละลุ่นละดูไม่ผิดเป็นรูปเดชนาลุยามเลยกิริยาสุราเรียอันนี้วัตถุมาหมิวหมิวไม่ใช่หนูลุ่นเสียลุ่นต้องเสียต้องลุ่นละละลุ่นสามีละฮะเปียเปียตัวเลยป้าจังเปียตาเลลุติ ผิดอะไรบ้างผิดอะไรลูกตีโดนละปอไอ้ลูกพี่กูผิดอะไรผิดด้วยกูไปดูกันลูกผิดอะไรไปดูกันลูกไม่ผิดอะไรด้วยพี่เอาลูกเด็กดูไม่ผิดเอาไม่ผิดเอาลูกเด็กดูไม่จีนนัดตาจีนนัดตาวิผิดบ่าวหนุ่มละกูผิดอะไรผิดด้วยกูป้าจังลูกนั่งกันตั้งตีโดดูมาเลยสวยเชี่ยมิชิดูมาเลยสวยมองเดียมิชิ ที่รูปที่เราดูเลยพอมาดูร้านนี่ละไม่รู้ร้านนี่ละก็ว่ามันละแกมันมีเอาเด็กกี่อ่ะตุลูอังกุลูเจนอกุลูอันเนี่ยเล็กพอที่อันเนี่ยเดียวเป็นชิจิจิอันเนี่ยยูนิจิอันไม่ใช่เลยแต่มือลูกช้างนี่ละนี่ฮะปากแค่แค่มันไม่ใช่เลยเพียงเพียงแต่เพียงวันนี่ละกี่อันนี่เลย กิริยาสุราแกมันมีเอาเด็กเปลี่ยนผิวนี่ลูกสาวน่ารีเลยพอแกมีเอาเด็กเปลี่ยนแกมีเอาเด็กเปลี่ยนผิวนี่ลูกสาวเจ็ดวิ่งกิริยาเนี่ยมันหงุดหงิดกิริยาผิดตาเวอันนี้กิริยาลูกวิ่งแต่สิ่งนี้ดูมันจะเนี่ยลูกวิ่งจะมาเวกิริยาเนี่ยลูกวิ่งอันนี้ลูกวิ่งแกมีเอาเด็กลูกวิ่งผิดมาเวเอร่าผิดวิ่งเลยมาเวเอร่าไม่ผิดวิ่งจุดตาเววิ่งจุดยิ่งกิริยาผิดตาเวตาเวลูกวิ่งเลยลูกตาละ กิริยาผิดลูกดาลาวันนี้ลูกดาแมนจะเนี่ยลูกโลกาเนี่ยเซนมันดีวันจูบีกิริยาเนี่ยลูกดาแมนจะเนี่ยไปถึงเนี่ยมาไปประคำมันผิดลูกเวสียงกูเดียวเทปามาลูกนี่ลูกไม่ยากตุ้มยาลูกดากูโตกูลูกดากูเดียวเทลูกอันเนี่ยไม่ยากกูลูกดาตุ้มยาโตดูแลไอ้ลูกนี่จ้ารอไอ้ลูกนี่นายนาฮะลูกเวสีเนี่ยนี่เรื่องสุยาละเว ลูกเพื่อนสิมาวันเลยเราเรียลูกเพื่อนสิเกี่ยวกูเวทุมาเลยก็เชี่ยชาเลยเวทีเด็กกันกูจะอู้ว่ากูจูหลุยกูว่าไม่แค่ไหนกูว่าจะอู้บอกจูหลุยจะอู้ว่าไม่แค่ไหนพี่ไปจูหลุยแค่ยาดูว่ากูว่ากูเชื่อเนี่ยลงอยู่ลงยาเองจูหลุยเนี่ยเวทเปลี่ยนเลยมาสู้ลูกโอชูดูพี่เชื่อใครหนาเลยลูกเพื่อนสิโอชูดูเนี่ยลูกเพื่อนสิวันนี้ก็วันนี้ไล่มาวูตีเลยด้วยเวทกูจับจ่าเลย ทวีเมย์ไม่ตีเลยวุ่นเลยราวีบุรุษมีอะไรไม่มีอะไรสูรเอราวีโรลูซี่เนี่ยเนี่ยมาฟาดลูกพี่นี่ละปอเอริไม่ตีราวีก็เว้ตีเลยวุ่นเลยเรื่องสิ่งกู้เสพยานอลูกเพื่อนสิโอชูดูกูแต่งจ้าวีมุขพยานอลาปอโอชูดูก็วุ่นเลยวุ่นเลยจู่ลงดูเปียเปียราเว้เอราฮะทุกข์ขัดดามเชิญชาวุลาลูกเพื่อนสิบุเปียสีเลยโลกิดา อันนี้ลูกพี่เด็กด้วยโลกาพี่เด็กลูกเพื่อนสิบเปียสี่สี่นายน้ำเชื่อลูกวันเลยเว้ยผู้มีลูกเด็กดูโลกาพี่เด็กลูกีโลกีตาลีลูกเปียยาลาเว้
ဘုရားဘုရားကအဲ့ဒီလောကီသားတွေတယောက်ကစလောကီသားအဖြစ်ကကျွတ်လွတ်ခါတယောက်စတရားဖြစ်တရားဖြစ်တွင်လောကီသားအဖြစ်ကလွတ်တဲ့လူဖြစ်တဲ့လောကဖြစ်အောင်အရိယတရားကိုဖော်ထုတ်ခဲ့တာပဲအခုဘုရားဘာသာဖြစ်ကြတဲ့သူတွေဟာအဲ့ဒီလိုလွတ်လပ်သူတယောက်ဖြစ်တာတွေ့ဘူးရဲ့လားအကျိုက်နဲ့ယူထားတဲ့နေနဲ့မရတော့ရံမဖြစ်ဘူးလားအချစ်နဲ့မွေးထားတဲ့သားသမီးနဲ့မိဘတော်ဒီလိုဖြစ်တာပဲမဟုတ်လားစုပေါင်းနေထိုင်ကြတဲ့ရက်ရွာကလူတွေလည်းယံဖြစ်လူမျိုးချင်းချင်းလည်းယံဖြစ်တိုင်းပြည်သားချင်းချင်းလည်းယံဖြစ်တိုင်းပြည်နဲ့တိုင်းပြည်လည်းယံဖြစ်ဒါရီယာကိုမှကိုလုတာအတိုင်းဖြစ်တာကကိုဘယ်အသည့်အကြောင်းကြောင့်လဲမဖြစ်ပဲဖြစ်တာကလည်းကိုရဲ့ဘယ်အသည့်အမြင်အကြောင်းကြောင့်လဲအဲ့ဒီအကြောင်းတွေသိရင်အဲ့ဒီအကြောင်းတွေကရှောင်ရှားရမယ်ဟာရှောင်ရှား၊ပွားများရမယ်ဟာပွားများဒီလိုလုပ်ရင်ကိုကိုနဲ့ကိုလည်းယံမဖြစ်ကိုလင်မယားလည်းရံမဖြစ်ကိုသားသမီးနဲ့လည်းရံမဖြစ်ကိုအိမ်ကြီးချင်းနဲ့လည်းရံမဖြစ်အဆဆရံဖြစ်တာလည်းငင်းကုန်ရမှာပေါ့အဲ့ဒါဆိုရင်လူအဖွဲ့အစည်းဖြစ်တဲ့လောကကိုငင်းချင်းချမ်းချမ်းတွေ့ရမှာပေါ့အခုဘယ်မှာတွေ့ရလို့လဲအဲ့ဒီငင်းချမ်းမှုကိုတကဘာလုံးရဲ့ဘယ်နိုင်ငံဘယ်တရားသူကြီးကမှဒီလူငင်းချမ်းတာကိုဘယ်အကြောင်းကြောင့်ဖြစ်တယ်ဆိုပြီးငင်းချမ်းတဲ့အကြောင်းဖြစ်တဲ့ဝိလိုက်နေတဲ့လူအဖြစ်ရဲ့အမှန်မတိပဲဘသူကြောင့်ဘသူကိုချစ်တာဘသူကြောင့်ဘသူကိုမုန်းတာအဲ့ဒီလိုဖြစ်တဲ့သူကိုအဲ့ဒီသူတွေနဲ့ကွဲသွားအောင်ထောင်ချတည်တံပြီးလုပ်နေကြလို့ပဲလောကီအဖြစ်ကလွတ်အောင်ဗုဒ္ဓဘုရားကလမ်းညွှန်ဒါဟာအရိယသစ္စာတရားကိုတလောကလုံးမှာမရှိတာသိလာဖို့ပြလိုက်တာပဲဗုဒ္ဓဘုရားဟာတလောကလုံးလောကီအဖြစ်ကလွတ်အောင်ညွှန်ပြခဲ့တာပဲလောကီဆိုတာလောကဤပဲဤဟာပျက်စီးတာဆိုတော့လောကီဟာလောကပြဲလူခေါ်တာပဲလောကပြက်တယ်ဆိုတာအဲ့ဒီလူရှင်ဖြစ်တိုက်ပွဲတွေဖြစ်တာတွေပဲအဲ့ဒါတွေမဖြစ်ဖို့ဗုဒ္ဓဘုရားကအရိယသစ္စာဖော်ထုတ်ပေါ်နေတာပဲအခုနှစ်ပေါင်း2600ကျော်ကြာပြီတယောက်ကစတရားအရိယတရားတည်သူဖြစ်ဖို့ကတယောက်မှမရတော့ဘယ်တော့မှဖြစ်ဖြစ်လူလောကရဲ့အမှန်တရားကိုပူမောတိဆံတွေရဲ့အမှန်တရားနဲ့ထပ်တူအနိုင်ရှုံးတရားကိုကျင့်ပွားနေကြတာပဲရှုံးတဲ့သူဟာနိုင်တဲ့သူကြောက်ပြီးလုံးဝချမ်းပြန်မလုပ်တာပဲအနိုင်ရှုံးတဲ့ရှင်တန်တဲ့လောကခွေးတွေနွားတွေလည်းဒီလိုပဲကြက်တွေဝက်တွေလည်းဒီလိုပဲနိုင်တဲ့သူကလုံးဝမရှုံးတဲ့သူကအပြေလွာငုံခံကြရတာပဲဘယင်တွေနဲ့ပြည်သူတွေလည်းဒီလိုပဲရွာတကြီးနဲ့ရွာသားတွေလည်းဒီလိုပဲအိမ်ဦးစီးနဲ့အိမ်သားတွေလည်းဒီလိုပဲအလုတ်သမားကောင်းတဲ့အလုတ်သမားတွေလည်းဒီလိုပဲအနိုင်ရှုံးတဲ့ဆက်ဆံနေကြရတာပဲရှုံးတဲ့သူကပြန်လည်ရင်ပြည်စည်းခံရမှာကြောက်လို့ရှုံးပြီးဆက်ဆံရတာပဲဒါဒုက္ခမဖြစ်ဘူးလားအဲ့ဒီဒုက္ခကလွတ်မြောက်အောင်လုပ်တာကဒီလိုစီမှာတနည်းပဲရှိတယ်အဲ့ဒါကကိုကနိုင်သူဖြစ်အောင်လုပ်ဖို့ပဲအဲ့ဒီလိုလုပ်တော့ဒုက္ခကြီးမှာလားအရှုံးပေးရတဲ့သူတို့ကလည်းသူတို့ကိုနိုင်တဲ့ကိုယ်ကိုပြန်နိုင်အောင်လုပ်တာခံရရင်အဲ့ဒါလည်းဒုက္ခမဖြစ်ဘူးလားဒီဒုက္ခကိုလွန်အောင်ဘယ်သူညွှန်ပြတတ်ကြတယ်လဲဘုရားရဲ့ဒေသနာညွှန်ပြချက်ကလွယ်လူတစ်ခုမှမရှိဘူးဘုရားရဲ့အရိယဒေသနာဟာအရှုံးပေးခံလို့ဒုက္ခကလွတ်မြောက်တာမဟုတ်ဘဲနိုင်သူကကိုယ်ကိုနိုင်တာဟာကိုယ်ကလူချင်းလူနေလို့ပေါ့ကိုယ်ကလူနေတာတစ်ခုမှမရှိတဲ့ကံလေးမျိုးဝတ်လေတဲ့ဒုက္ခကကင်းအောင်အရိယမတ်ကိုပွားတဲ့အတွက်ဒုက္ခမဖြစ်ဘဲဝတ်လေတာတွေကဖြစ်တဲ့ကိုယ်ဒုက္ခမျိုးမျိုးကလွတ်မြောက်အောင်ဒုက္ခနိရောဓဖြစ်တဲ့အရိယဖြစ်သူဖြစ်လို့ကိုကိုကိုနိုင်သူကသူများနိုင်ယူစရာတကွက်မှမရှိတဲ့လုံဆောင်မှုကရိယာလုပ်နေရင်နိုင်ယူမဲ့သူကဘယ်လိုအနိုင်ယူမှာလဲအဲ့ဒါဟာအရှုံးပေးတာမဟုတ်ဘဲအနိုင်ယူမခံရတဲ့ငြင်းချမ်းသူဖြစ်တာပေါ့အဲ့ဒီလိုငြင်းချမ်းသူလိုမျိုးဘယ်လိုတည်ဆောက်နိုင်ကြသလဲအနိုင်ရှုံးမရှိတဲ့ငြင်းချမ်းရင်အဲ့ဒီလိုမတည်ဆောက်နိုင်သမျှတကဘာလုံးဘယ်တော့မှငြင်းချမ်းမတူးတက်ပဲပျက်စီးနေတာစီမို့ပဲဥတီရွှေလျားသွားမှာလေဒီလိုမဖြစ်ဖို့ဗုဒ္ဓဘုရားကအရိယဒေသနာကိုညွှန်ပြခဲ့တာပဲဒီပြောကြားချက်တွေဟာကြားဘူးနားဝမရှိတဲ့ပြောကြားချက်တွေဖြစ်လို့နားနီးပူလောင်နောက်ထောင်ပဲရှောင်ရှားပြီးတော့သွားတဲ့အဖြစ်ဖြစ်ကြပါတယ်ဒီပြောချက်ဟာအကြောင်းအကျိုးမညင်ညွတ်ဘူးထင်ရင်ဒီစစ်ပွဲတွေကိုဖြေကြည့်ပေါ့ဒီရံပွဲတွေကိုလည်းရှင်းကြည့်ပေါ့အစက်နဲ့ရှင်းပြဖို့ပဲလိုပါတယ်ရှင်းမပြနိုင်ရင်တိတ်ဆိတ်နေဖို့ကလွယ်ပြီးလွှဲသွားစရာမရှိပါဘူး
Buddha Piaye, Begangiga, G. Chok, no, Piaget, Cuckoo, Seekerby, Dilumu, Pinet, Dilumu, Niago, Pesan, Navy, Piopia, Nine, T. Seepo, B. Piopia, Nine, how Lumen, so in Lucy, Jamal. Buddha Bada, Mahode, Korean Bada, Islam Bada, Hindu Bada, Julia Huri Bada, Chain Bada, Ushu Bada, Sasa, Bebadam, so, go seeker me, where we. They communist ne bada, Jesus ne bada, socialist ne bada, democracy ne bada. They badam so lu limpe ni de bada rang, kuku sika bi, nai youtube, shong bega, loka mate, sele nijan nine sule, lu loka go, lo miao bi, kuhane go, loka manina mate ao, sang yuan nine, ria tisago, nabu le lu, pure nine to see. Seeker be pure pian name swing, pure piapo. Namaji Liga. Din Ama can set or delow betal I may. Near this Adiago, Buddha Piara, Yam Shaya, Jay, Jama, Digni, Tini, Jara Maro, Buddha Pia, Domitraking, Luri, Unida, Nanida, Tinida, Nature, Hampit Avive. Tari would tinsare Sakalu, Tijabu. Tegega, Lulogaji, Ura Nara, Tinira, Pura Lu, Tia Mava, Luli Ulu, Mokuang Shayame, Janglu, Tia, and the main Hobabu. Lulogaji, Una Tinira, Tira, Buddha, the Am, the Picking, and Nimilu, Ria Tisa, the Ashabu, Jampita, Tinsharabe. Yahaniha, Ria Tisa, the Apiambule, Tinsharabe. Iraha, Ria Tisa, the Ayara, Jampilu. Eddie a down, the maid loop, pure yara pillow. Dean ye leave a ha, ria tisa, the yara, the maid genie pipale. Tagura matida, shara, deep and yara pite, look and let it to rega. Luleo, unira, nanira, tinira, lilu, tibi, mani, jarabe. Uda via, ria tisa, ye, tijan, the maid we ha. Ria tisa, the yara, piani, yare. Luloga appear a jago, tida ha, adding the majiri, me and me, some yokelu, the ria tisa, the yago, yara, eh.